ကိုယ်လည်းဘောနော်အရင်လည်းခေါ်လိုက်ကြလိုက်ပြီးတော့ဒီလိုပဲအိမ်သာတက်ရှင်လို့ရွှေပြရှင်လို့ခေါ်ပြီးဖြစ်တာပေါ့အိမ်မှာပေါက်ခဲ့လို့ပေါက်ခဲ့တော့ဒါပေမဲ့မစားခဲ့ရဘူးမိလာပါဒီနေ့ကဝေကျွန်းတော့တာဝေကျွန်းတော့စီစဉ်သရေရဲ့အငယ်ဆုံးညီမလေးကလေးလေးကိုလာပြီးဝေးရပေးတာပါဒီလိုခွေကိုလည်းများများဝေးကြပါလို့ဒီလဲဆိုလည်းအရင်တချင်းနေဆိုရဲကောင်းနေပေါ့နော်ဆိုအရင်ကိုသူ့အတွက
จ๊อจ๊อเนี่ยจ๊อจ๊อเชิงเงี้ยเอ๊ะพี่ว่าไม่มีจ๊อบ่อุตมิเนี่ยป่วยพี่แล้วมาพอเลยมัชกาซะไปแล้วสรุปตําแหน่งนี้บ่าแล้วบ่โอเคเดี๋ยวอควยสะปกกาสะระบုတ်ป่ะไอ้สะระบုတ်แท้มาอันนี้เนี่ยโหท่องกูอ่ะ 90 ဝင်ကျင်အားစိုးထားတဲ့ငွေတော့36ခုနဲ့29ခုပေါ့နော်သူကိုယ်တိုင်သူ့ရဲ့ဖန်တဲ့ကိုယ်တိုင်အားလုံးပေးမဲ့ခဲ့ကြတယ်နော်နောက်ဆုံးတော့အခွင့်အရေးကိုထပ်နိုင်ခဲ့တယ်ပရိသတ်ကြီးလည်းသူ့ခွင့်လို့အားပေးပါဘူးအားပေးကြလိုက်တော့ပါတယ်အားလုံးကြိုးစားပြီးတော့အခွင့်အရေးကိုစူပေါင်းလို့ထားကြတယ်အဲ့တော့အရင်နားထောင်လဲကောင်းပါတယ်ကျွန်တော်ကတော့အတိုင်းမသိဝမ်းသာဘူးနော်ကျွန်တော်ညီမလေးအငယ
hello, Fanny Along Kuza. My story Along Kuza. Congratulations, Malo Piochema. ကိုအားလုံးကပေါ့နော်မိုင်းစုံနေသူ့ရဲ့ဟိုကလုံးအားပေးကြသူကဒီနေရာရောက်တယ်အခုတော့ဟိုကြတော့လဲအကုန်လုံးကဝိုင်းလောက်ကြတယ်ဆိုတော့အကုန်လုံးပြီးတော့ပြည်တွင်းပြည်ပေါ့ပေါ့နော်အကုန်လုံးရှိသမျှသမီးကိုအားပေးတဲ့သူတွေအကုန်လုံးနေရာနေတော့ကျေးဇူးတင်ပါတယ်အဲခုလိုမျိုးပေါ့နော်မရှိဘူးဒီတစ်နှစ်ကျော်ဖြစ်တဲ့ကာလအထိခုချိန်ဒီအားပေးပြီးတော့ချစ်ခင်ပေးတဲ့အတွက်လည်းမရှိဘူးကျေးဇ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
Yeah.
I'll be there with you.